ဒီမှာဆိုလို့တက်ကားပြီးမှာဆိုနေမယ်ကျွန်တော်ပြောတယ်ဘာမှမပြောနိုင်ပါဘူးဟုတ်ပြီဒီမှာဆိုလို့တက်ကားပြီးမှာဆိုနေမယ်ကျွန်တော်ပြောတယ်ဘာမှမပြောနိုင်ပါဘူးအင်းကြီးလိုချင်တာမဟုတ်ဘူးအခုပြောရတဲ့စကားတွေကျွန်တော်ဒီကတလုံးကြံလာမှာပဲဒီအောက်ကဒေသခံပြည်သူတွေကိုအချင်းချင်းလွှဲမအောင်နော်ဒီလိုမျိုးကိုဗစ်